better love in unity. Oh, don't the love is holy. The moment that I know. นาลากิเรอิงกุเล็งสิงสะติสกังนันโดปนันดะเปมินสะสยอฮอตุตัตโตมะชัน ကလူအပ်တဲ့ခဏနှုတ်ဆုံးကိုပုံပေးပြီးနေရင်္ဒရာမြစ်ကမ်းရဲ့အင်းကြီးဦးရမှာနေ့အခါတန့်စင်နေထိုင်တော်မူပြီးညနေကျမ်းမှာတော့ဗောဓိဝင်ကိုကြွားမြားတော်မူလို့သௌရိယမောင်စင်ရဲ့မျက်ရှိဆုပ်ကိုအလူခံတော်မူပြီးဘုရားမဖြစ်သမျှငါမထတော့ဘူးလို့အတိတ်ခံပြုလို့ထဲဝယ်ဖွဲ့ခွေနေထိုင်တော်မူရမှာဇမတကြားနတ်အများတို့ဟာဘုရားဖျားရှင်ထံဥခိုက်ရောက်ရှိနေကြတဲ့အချိန်ဖြစ်ပါတယ် ဖျားဖြစ်တော်မှာပဲလို့သိတဲ့မနတ်မင်းဟာနတ်စစ်သည်တွေကိုတတ်မတော်ကြီးဟန်တီးလိုက်ပါတယ်အဲ့ဒီနတ်စစ်သည်တတ်မတော်ကြီးဟာဆိုရင်ရှေ့က၁၂ယူဇနာလက်ဝဲလက်ရာ၁၂ယူဇနာစီအထက်၉ယူဇနာနဲ့နောက်မှနတ်စစ်သည်များဟာဆက်ကြဝလာတိုင်းကြည့်အောင်ဖြစ်ပါတယ်နတ်စစ်သည်တတ်မတော်ကြီးကိုလက်နဲ့မျိုးစုံကိုင်းဆောင်စေပြီးမနတ်ကိုယ်တိုင်ကတောင်းလောက်ကြီးတဲ့ ဂီရိမေခလာစင်ကြီးကိုစီးလို့သူ့ကိုမှလည်းလက်ရုံးမုံတစ်ထောင်ဖန်ဆင်းပြီးလက်နဲ့မျိုးစုံကင်ထားပါတယ်မနတ်စစ်တီတွေရဲ့ကြွေးကြော်တန်းကြီးများဟာဆိုရင်ဟဲ့လာရောတိတ်တန်းတော်ဖန်ရောတိတ်တန်းတော်ပြင်ပြင်းတိတ်တန်းတော်မလီမော်ကဘုံကိုပြင်ပြတိတ်တန်းတော်မကြောက်ကြလေတိုက်ကြလားတိုက်ကြလား
ตั้วจ้วยจ่อตานี่ฮายูซนาตะท่องห่าตองจ้ายาบาเรตะจาเมนตองเป้ม่งตองห่องจ้าวลั่นปีถั่วปีตั้วเกยาบาเรโหราพะยาเยตาธนาภิลุงงานมะอ้อมเมียงไต่ไข่จาบิเมมหากยุณาโรศีญญะพะยากะรอตะบ้าเรเนมะต้งหลุ่เป้มิตรตาเตียโกตาปวามะปีนี่เดอะคามามันนะเยสิลเลเนตีฮาอะยาเมยอกเป้สิณีบาโรเรญะพะยาก มิมิเยกุโตปารมีโหดาอกาก้วยปิゅลุมันนะกูคุโลยั่วสู่บาเรมันนะงาดีวินัยตัตวะอป้องโนกูโหนาเตวีซูจีโรมาแกเตมิอีโตแกเตนายอตัตติญุตตะญังโกยะอองลุเช่นဖြစ်ปิงะปารมีโกผู่โมยะงะปารมีกุโตรุโกเตมยงเลียนตัตติปิゅมิโซปินะไต้งลีตองอุทุศิเรมหาปทวีเมจีโกตัตติปิゅไลบาเร ไอ้ยะคามามหาปฐวีเมจีโกตัตเตปิゅไลปาเรไอ้ยะคามามหาปฐวีเมจีฮาโอริงสะเกดตั้วตั้วคาลาปีเปี้ยนถันซู้ชะเดอตันนี้ฤมีฮีลาปิ่ดอสัจจาวลาตะคู่ลงเป่เรยไยกัดตั้วบารอเดရှင်ดีคามา มันนั่นเนี่ยตะกั่วสิทธิ์ดีอาลงถั่วเปี้ยจ้าโหลพุทธะพญาရှင်เนี่ยมหากรุณาโรเนี่ยมันนักกูอ่องมวยสิ้นနိုင်ခြင်းဖြစ်ပါတော့တယ်ရှင် ဗျာသာဝတိမြို့မှာ
ตรงแต่ช่องเมืองเดียวเว่ยเลยอาลูอีปีก็อาลาวกันนับลูโอช่วยยันด้วยช่วยมีนเอาหมู่เก็บอะไรอาลูอีปีนี้เด็กก้าวข้างเว่ยเลยอย่ามาชี้เลยยังไม่ยืดเป็นมาอาลาวกันนับลูยี่ห้องเป็นมันชี้บ้าเลยพยายามจะเอาเด็กชิมมาส่วนยังอาลาวกันนับลูยี่ห้าที่มองตานั่นเป็นสิวิแต่ยังไม่จริงเชื่อเลยพยายามเชื่อห้าห้องเป็นมันด้วยเว่ยปี อาลาวกันนับลูยี่ห้าที่มองตานั่นเป็นสิวิแต่ยังไม่จริงเชื่อเลยพยายามเชื่อห้าห้องเป็นมันด้วยเว่ยปีอาลาวกันถ่ายเนี่ยยันนับเป็นเจ็บปวดมาแต่เรื่องต้องรอมูนี่ลูกช่วยเอาเส้นชีเลยยังยืนรอเลยแต่เว่ยเว่ยแต่เนี่ยเนี่ยก็มีรอมูนี่ลูกอาลาวก็ยังมองมาช่วยยังบ้างมาพยายามกูสิคูวันยันนี่จะไปจีนอยู่ไว้กลางเนี่ยบูรายเตยรอกูคุ้มยอดใจยังเตยรอกูน่าอยู่ใจยังไปยังก็โดนตาหม้อหะ มองดูเนี่ยแต่ลงห้องอุ่นยึดที่เกเรอาลาวก็ยังไปมังกูปูได้ยังตีรอปูได้ยังตายนับอยู่เวกเอาเนี่ยจะมาตั้งมองมาปองดูยังจีนุมาส่งปีติพงเนี่ยเกาหลีออกมาดานุฮะเสียจอดตั้งเส้นไล่ตะลุอาตายมาตีดอตีเอโกซาวบีไปมันยี่ฮะเว้นจ้าเทวาตัวบารอเร เอลูเล่นในบ้านตรงนี้อาลาวก็บลูก้าเด็กขาดใจใครไปไหมมีดูดูเดียวมาอันนี้มันพิจารณาเสียดีลูกพยายามได้ทำจิ้วลูกอันนี้มันพิจารณาเสียดีค่ะอาลาวก็บลูก้าโอ้ยฮะอพยพทั่วโลกลูกต้องยิงต้องก้าไม่ไปเลยค่ะมาบูรากะทั่วพิจารณาไปไหมพยายามกูจะส่งเดียอันนี้มันพิจารณาไงบ้าง อาลาวก็ยังลูบไล่ใจกูสองปีมหาอยู่นานยิ่งจะรู้เสียงยาพี่ก็สิ่งที่กูนุ่งยังเอาแต่มาเจอกันเนี่ยกูติดตัวไล่ไปอาลาวก็ไม่ได้ปุ๊บสารีกูเลยพี่จ้าปีสู้ว่าเลยอาลาวก็กูนุ่งยังก้าวมองดูเดียวพี่ข้าอยู่สิเกี่ยวอะไรแต่เช้าอาลาวก็ทั้งกูไปยังกูเอารถออกเจ้าหน้าเดียวผู้เสียปี เจ้านายอ๋อเลี้ยวช้าไม่อะไรค่ะมามิมีเอต้ากูเว้ยมิบีอะไรเลยก็เต้นลุยอยู่ปีผู้เสียอะไรที่จงเกียร์เสียอะไรเป็นยังมาเลยคุณรอเลี้ยมาเย็นจีตัววิพีเตอาลาวก็ทำผู้เสียผู้ดาวงจีเลยเอ็งยิงตัวยาบาบีใส่ชีวิตมาเสียไหมเอ็งยิ่งเส้นทางเลยตุรุยละฮะตบ่าวว่าจะลาบาบีขันยาตีจีลาบาบีโดนเสีย Toda mantiene a la tabla humilde
ตั้งไหนจะชื่อเลยลูกญาณทุบปีตู้ตะเบ็ดผิดเดอสารตะเม้นถ่ามานาลากีรีอมีชื่อเลยสินญีโกตองลูกตะนี่อะเย็ดสิโอตอกเดนาลากีรีสินญีโกพญาสินโกสินเนี่ยทูตะแม่นี่มาอะเย็ดสะฉอกโอไต่โกเทวรัตน์กะสินเล้งนี่ไม่ปี้บ่าดอกยาสะโจตะเมียวลงหาไอ้ตะเรียนเจ้า ဩတောင်းလဲဖြစ်နေကြပါလေလူတွေအပြစ်မထွက်ကြနဲ့နောက်နေမှာဂေါရမဘုရားကိုနာလာကြီးဆင်ချမ်းကြီးနဲ့တိတ်တတ်တော်မယ်လို့ကြေညာထားတယ်မိမိတို့ဆရာမြတ်စွာဘုရားရဲ့စွန့်ရီကိုကောင်းကောင်းမသိကြသူများကတော့နတ်ဖန်ဘုရားရှင်စွန့်ကံထွက်စေခြင်းဘို့သို့တော်လဲမြတ်ဗုဒ္ဓကအမှုမထားပဲရာဇကြိုတဝိုက်မှာရှိတယ်ကျောင်းလိုက်ကြီးဆက်ရှိတိုက်ကတန်ခါကုန်မြတ်စွာဘုရားနောက်က ထုတ်လိုက်ပါတော့တယ်နာလာကြီးရှင်ကိုချွတ်တို့လို့လွတ်တဲ့အခါစင်ကြီးမှာလျှိုင်းခါကဒေါသနဲ့အရက်ရှိဖို့ခွေသမျှကိုရန်ရှာသာတဲ့မတီတူပြေးကလိုက်လေတော့အမေကိုမြေပါချကိုလွတ်ဆောင်ရာ ဆွာတရားပြန်မမောရဟောတာလေရာစေမိုက်တီတူတူရှာမြတ်တာတရားပွားဟာဒီမလီယာတတရားအောင်ရင်းဖြစ်လေတော့နောက်တနေ့နဲ့ဆွမ်းကံဝင်ကြီးမှာဖခင်နဲ့စေမိုက်ကြီးစစ်ထိုးဝဲကိုလူအများကစိတ်ဝင်စားလာကြတယ် ဘုရားဘာသာတွေကစိတ်ကူးသူကဘူးလို့မြတ်စွာဘုရားရဲ့စွန့်ရီပေါ်ယုံကြည်သူများကတော့မြတ်ဗုဒ္ဓအောင်ပွဲတခြင်းရပေးဦးတော်မယ်လို့နှစ်သက်ဝမ်းမြောက်စွာကြိုဆိုနေကြသလိုမိစ္ဆာဒိဋ္ဌိလူနဲ့လူနည်းစုတွေကတော့နတ်ဖန်ဂေါရမယဟန်တော်ဆင်းနှင်းလို့ခေါင်းပြတော်မယ်လို့ဝန်တာနေကြပါတော့။နောက်တနေ့နန်းနဲ့ဆွမ်းခံဝင်ကြီးမှာတော့ရာဇီမြို့ရင်းမှာရှိတဲ့အိမ်ကောင်းမိုးများပေါ်မှာဆိုရင် လူတွေခွေးခွေးလှုပ်နေတာပေါ့အဲ့ဒီအချိန်မှာပဲမြတ်စွာဘုရားနဲ့တန်ဃာတော်တွေလည်းဆွမ်းခံကြွလာရောဒေဝရရဲ့အစီအစဉ်လုပ်ထားတဲ့အတိုင်းဆင်တင်းကနာလာကြီးရှင်ကြီးကိုအရက်မိုးအောင်တိုက်ပြီးဆင်ကြီးကိုပိုးပြီးစိတ်ဆိုးအောင်ချောနဲ့ဆွလို့ဘုရားရှင်နဲ့ညနေချင်းဆိုင်လှုပ်ပေးလိုက်တဲ့အခါဆင်ကြီးဟာစိတ်မှန်ထပြီးဘုရားရှင်ကိုအော်ပြီးမှ ဆင်ကြီးဟာဖះရင်စီမရောက်ခင်သားတဲ့အမေတို့ကြောက်လန့်တကြပြေးရကိုလိုက်ထိုးတော့တာပေါ့မိခင်လဲကလေးကိုမြေပေါ်ချပြီးကိုလွတ်ပြေးတဲ့အချိန်မှာဆင်ကြီးကငိုးနေတဲ့ကလေးကိုနင်းတပ်ဖို့ပြေးသွားမြတ်စွာဘုရားက
मिट्टा ले ए नो दानो ने छिता नाला गिरी तेन लुमियागा तेन लुलाई खेमसे बेमुवाने सूबी मिट्टा रटे लुलाइटो सिंह मैसवा प्यामा वो छाला लुरु पी तेहा अतटा सूबो मीनी जा रे ला बा ญาติโบรากูอยู่ติปิゅ่นิเดซินญีโกเลมะอั้นอ้อเวมะนีไนลောက်อ๋อชีนิจาบาเรพะยากซินญีเยอูเย็งโกจองเลปะมาไกนเดตงตับปีมากะทะบาดาเนเตียฮ้อรอมูบาเรฉิตานาลากิรีงาพะยากูมะเป็ดมาเนมูเยไมแมเจนเลมะชีเนอีโดซอเยนเตนฮาก้าวหยาบัวกูยောက်ปาไลเมลูฮ้อรอมูเด မကြုံစဘူးထူးခဲ့တဲ့အပြစ်ကိုမြင်ကြရလို့ဂျင်ညိုစိတ်တွေပွားများကြပြီးကိုမပါလာကြတဲ့ရတနာဆင်းရွှင်ငွေတွေကိုချွတ်ပြီးဆင်ကြီးရဲ့ကိုဘော်ကိုတင်ကြကဂုံပြူကြပါတော့တယ်ဆင်ကြီးဟာဖရာရဲ့ခြေတော်အောက်ကမြူးမုံတွေလိုသူ့ခေါင်းဘော်ကိုယူကျဲပြီးနောက်ဆုတ်လို့ပြန်သွားပါတော့တယ်မေတ္တာတန်းကြောင့်အရက်သမားစင်စိုးကြီးကို ရောက်တော့တက်သူဆရာကြီးထာမကြီးညာသွားရောက်ရှင်စေတဲ့အခါမှာဆရာကြီးကအလွန်အရေးပေးတဲ့အတွက်တရားတစ်ပည့်တွေကမလို့ဖြစ်ကြပြီဆရာကတော်နဲ့မောက်မှားနေတယ်လို့ဘုန်းကျော်စကားပြောကြပြီမယ်ဆရာကြီးကအစမှာတော့မယုံကြည်ပေမဲ့လို့ပြောပါများတော့ယုံကြည်လာပြီအမောင်းအဟိန္ဒကအမောင်းပညာတတ်ပြီဒါကြောင့်ဆရာကိုပူဇော်ဖို့
เล็กช่องตะทองชาเก๋บาลูกเปียวเลยตูหาเสียสกาโกหน้าท่องปีตอเรตั้วตุยตะเมียลูกเรโกพั้นเล็กช่องนี่โกชะอยู่ปีรอแลเม้มมาจูเนตีปีซวยทาเลยไอ้ฉิงก็ซาปีตูโกอิงกุลีมาละเล็กญูบังสีตูลูกขอจาโรตูหาอาเลกองอเปี้แลตันลูโมบะดูมาตูโกมะไล่หน่ายมูบ่ถ้าจองกงเนรีแลมะตั้ววนจาอะลุ่มะลุ่มวนจาเน ยวารีเป็ดปีถั่วปีจ่ายอะโรดาเนไตลูปิดตาริฮาอิงกุลีมาลายะยังโกจောက်จาโลบะเย็นนั้นดอมาตั้วปีออจาโรเลยก้อตะละเมญีแลมะณีตาโรเวสิตตัดจีเนถั่วลาโรดาบ่ชินอิงกุลีมาลายะเมญีฮาชินเมียนโกไรถั่วพานอ๋องาตาลีโรตีโรมาเวลุซูยิงปีตอเรโกตั้วเลยปีรอตายี ရှင်မြင်ကိုယ်တိုင်ထွက်လာပြီငါသားလွတ်အောင်ပြေးပြီတော့လို့တကြောကြောအော်ရှာတဲ့အခါမှာအင်္ဂုလိမာလာလေလက်ချောင်းတစ်ချောင်းထဲသာလူတော့တာမဟုတ်အမေကိုတတ်ပြီးလက်ချောင်းပြတ်ဖို့အတင်းလိုက်ပါတော့လေရှင် ตัวตวยอย่างเสียเปลี่ยนแล้วไม่ไผ่อ่ะอีกปีกูขอร้องอย่าเอาเปลี่ยนอย่าไม่เอาป่องล่ะมาหยอกตาเต็งเซนสนะปะมาตะยานอกกระกงไล่ชาเมตตาศีรณะสองเนเนอองเยสรุฐาดีกาเมสวะพยาก็มีหนอมุโล ตะโกรอเนจั่วลาปีอมีเนอิงกุลีมาลาจ้ามายัดดอมุไล่แกซอยเมอิงกุลีมาลาฮาอมีโกตลุบปีพยาโกไล่ดอราปอตูบลาวเปไล่ไล่พยาเยตะโกรอเนอนาโกมะยอกไนเนอะคามาอิงกุลีมาลากะยะหันนี่ยัดอ๋องลุออรอพยากะอิงกุลีมาลางายัดนี่เดตินนาเมยัดเพจีนี่ล่ะงามาตันเตยาปีตั้วเสียมะชิดอ ถ้าเจ้างายัดนี่เลยไม่หนอมูเลยทีเรามาอิงกุลีมาลาหาตริตยายะโลยะหันอภิเจ้ามาหนอรามูพะยาศิงกะเอหิเบกขุขอรอมูเจยะยะหันปิบีพะยานอกกะไล่ปาตวาบารอเลยตะนี่ดอกาอิงกุลีมาลาซ้องกันจั่วรอลูรีกะโอเคดีเนปอกจะปิจะคัดจะบิเมใส่ซูเรดอดะมันมานะไม่ชื่อรอวู ตะนี่ซ้นคันตวายินตามะปั้วနိုင်เนี่ยมีมาเตียกกูตุ่ยแกยะโลกะยุนาพี่พะยาရှင်โกชอกท้าได้อาคามาพะยากะโทมิ้มมาถันตวาปียัดด้อหังตะกี้นี่ซะทะเพียงติสสาโซโกเตนอมุไล่เดไดอิงกุลีมาละตวายอกยุสโซโลโกวงหาฉะชิ้นเมลွယ်กูซวาคว้าเมียนနိုင်ปีดีฉะกูทอกท้าโลตุฏฐินากะบะวุฒานังโล อิงกุลีมาละตุ่มมาสุเก๋บาเลยอิงกุลีมาละเทโกมีญะเยลูรีฮาจ้าวหย่อนถั่วเปี้จาลุซ้นแค่เทปีเตียอ้ามะทุ่นไหนชื่อได้อะตั่วพะย่าศิงก็ติสสาปุไคเนผิดปาร่อเลยศิ Oh, chocolate.
pianora la bao xin cha tu chan lue a mya phaya lo a sha ya pyu wo ya karma ora mya swa taya yedana ho ro mu ya pi ta lu ya sin ma na le wandran lokha taya jana amya shi ma le nyu tho ga su su ya ya dewa ga ya mani da ta a jwe mya yong song lo da pai ma jyo ya chak kha cha ra sain sama na mai ma yuk ko da ညစာပြွယ်တော်မူတဲ့အချိန်မှာဒိဋ္ဌိတွေကိုလူမဲ့သူဆုံးလောင်းမဲ့သူသိမရှိတော့တဲ့အတွက်သူတို့မှလက်လာပါနေလာကြတယ်။ဒါနဲ့သူတို့တို့ရွေစည်းဝေးကြပြီးညစွာဖရာဂုံပြည့်ရှက်ရအောင်လို့စိန်စမာနာဆိုတဲ့အလှမဲ့ပြပိုင်းမာလေးကိုတာဝန်ပေးကြတော့တယ်။ စိန်စမာနာဟာညနေမိုးချုပ်ရင်ဇေရဝံကျောင်းဘက်ကိုသွားကျောင်းတော်နာကဒိဋ္ဌိလေးစီမှာအိတ်တယ်။နာနဲ့မိုးလင်းတော့ထပြီးပြန်လာတဲ့အခါမြို့ရင်းကလူတွေကမေးရင်ဇေရဝံကျောင်းမှာယဟန်ကြီးဂေါရမနဲ့အတူအိပ်ပြီးပြန်လာတယ်လို့ပြောပါတော့တယ်။ဒီလိုနဲ့လာပေါင်းတော်တော်ကြာတော့ဘိုက်ကိုပြင်ကျက်တင်တဲ့ကပ်အပေါ်ကဝတ်တွေနဲ့ပတ်ပြီးပရိသတ်တွေအညံ့မှာရှိတဲ့အယောင်ဆောင်ပြီးတော့ ညစွာဖရာတရားဟောကြားနေတော့ပိဋကဘုံဘုံကြားထဲဝင်ပြီးရှင်ကောရမသင်ကတော့လူတွေတယုံယုံနဲ့ပြောနေတာပဲကျုပ်မှာတော့ရှင်းနေရတဲ့ကလေးကိုဘယ်မှာမွေးရမှမသိဘူးမွေးဖွားဖို့နေရာကလေးများကြည့်လို့ပေးပါဦးလို့အော်ပြောလို့လူတချို့ကသူပြောတာကိုယုံပြီးသူ့ကိုသနာကြတယ်ဖရာကိုလည်းထင်းအောင်ထင်မှဖြစ်ကုန်ကြတာပေါ့ ညစွာဖရာကတော့ထူးထူးထွေထွေမပြောတော့ပဲမေတ္တာဂယုဏပွားပြီးတော့နေလိုက်တယ်။ဒီတော့အကြမ်းင်းကနတ်သားတွေကိုဖြည့်ရှင်းဖို့လွတ်လိုက်တယ်ဆိုရင်မဲနတ်တွေကချွတ်တေအယောင်ဖန်ဆင်းပြီးပြင်ကျက်တွေကိုခြေတဲ့ကျိုးတွေကိုတရားရင်နဲ့ကိုက်ဖြတ်လိုက်တော့ပြင်ကျက်တွေပြုတ်ကြပြီးခြေချောင်းတွေဖြစ်ကုန်ကြတယ်။ဒီတော့သူ့အလိန်ကြီးပေါ်လို့ လူတွေကမောင်းထုတ်ကြတာပေါ့ဇေရဝံကျောင်းတော်ရဲ့မလမကန်နေရာလဲရောက်ရောအဝီစိငရဲကြီးကမီးတော့မီးလျံလေးတက်လာပြီးသူ့ကိုရစ်ပတ်ယူသွားလို့မြေမြူပြီးငရဲမှာခန်းနေရရှာတော့တယ်ညစွာဖရာရဲ့ဂုံကျေးဇူးတော်တွေကတော့ဆက်တဲ့တဘို့တူးလို့ပိဋကတည်းရဲ့ជីညိုသရာစိတ်တွေဟာလဲတို့တက်ပွားများလာရပါတော့တယ်ရှင် ဘုရားမြတ်စွာတရားရည်တနာဟောတော်မူရာမိတ္တလူုံရာစေသမနာရောက်လိုလာသူပိုင်မှာပြင်းပြစီလို့ကိုလေးလက်ဝန်တရံလောက်ခါတရားကြားနာအများရှိမှာလက်ညှိုးထိုးစဆူရရာ ไม่มาจูเนียร์จะขาชะราสิ้นสมานะไม่มายกโกดามิตรตาจะเสียบัวยามหุราอังเยเปญสมาวาโอชิคาเวตาลีปีโมอายุวาละ900ปีจะเจอตุรุมาประไวยยงเนประไวมามา
ပြောင်းနေပြပိုက်မှတယောက်တူဟာအယူဝါဒပြိုင်ညာလေအချင်းချင်းတူးနေကြတော့ဘသူမှနိုင်မရကြပါဘူးဒါနဲ့ဝေသားလီမင်းတွေကသူတို့နှစ်ယောက်ကိုပေးစားပြီးတော့ထောက်ပံ့ထားကြပါတယ်ဒီလိုနဲ့သူတို့မှာသမီးလေးယောက်နဲ့သားတယောက်ပွားမြင်တဲ့အခါမှာသားသမီးတွေဟာအမိဘက်ကရောအဖဘက်ကပါဝါရထောင်စီတက်ကြတယ်ဒါနဲ့သမီးလေးယောက်ကိုဇိုးရီပါကျော်မှရှောက်ပြီး ဝါရပြညာသမီးတို့ကိုနိုင်အောင်ပြောနိုင်တဲ့သူဟာလူဖြစ်ရင်သူ့ကိုအလုပ်အခြေပြုကြရဟန်းဖြစ်ခဲ့ရင်သူ့လက်အောက်မှာပဲရဟန်းပြုပြီးတရားအားထုတ်ကြလို့မှားလိုက်တယ်သူတို့လျှောက်ပြီးဝါရပြညာတာအမြဲပဲအနိုင်ရကြတယ်နောက်ဆုံးရှင်သာရိပုတ္တရာနဲ့ပြိုင်တော့မှယဟန်းပြုကြပြီးတရားအားထုတ်ကြတာနဲ့ယဟန်းတာတွေဒီဖြစ်ကုန်ကြတော့တယ်ရှင် ဘယ်မှာမလားမေးပြန်ရတစ္စကမပြေတာလက်မှိုင်းချလို့လား ဒီဝါဒကြမင်းသာဘလူးပန်းသင်းချင်းရောက်မှာမန်ရှော့ကဆောင်းနေနေအောင်ရင်စတ်မှာပါအငယ်ဆုံးသားဖြစ်တဲ့တစ္စကကတော့ဘလူးဥမမတော်ပဲလေးစွေမင်းသားတွေကိုပညာသင်ပေးရတယ်တနေ့တော့ယဟန်တစ်ပါးနဲ့တွေ့လို့ကိုတော်တို့ဆရာတော်မှဘုရားက ဘယ်လိုတရားများဟောသရုံလို့မေးပါတယ်ယုံနံတရားတွေဟာဘသူမှမပိုင်တဲ့အနတ္တတရားပဲလို့ပြန်ပြောတော့ဘဲဟုတ်မလဲဂေါရမတော့အယူအဆတွေလွှဲနေပြီငါနဲ့သာပြန်ပြောရင်တော့ဂေါရမချာချာလဲသွားမှာပဲဆိုပြီးသူတပည့်မင်းသားတွေကိုလာကြဟေးငါဂေါရမနဲ့ဝါရသွားပြိုင်မယ်လို့ဆိုပြီးတရားစီကိုသွားကြတော့တယ်ဘုရားထံရောက်တော့ ဂေါရမဘယ်လိုတရားများဟောသလဲလို့မေးတယ်။ယုံနံတရားတွေဟာမစိုးမပိုင်တဲ့အနတ္တတရားပဲလို့ဟောကြောင်းဘုရားရှင်ကရှင်းပြတော့ဟာဒါဟာမဖြစ်နိုင်ဘူး။လူတွေဟာမြေကြီးပေါ်မှာယက်တည်ပြီးအလုပ်လုပ်ကြသလိုကိုယ်ပိုင်ဆိုင်တဲ့အတ္တပေါ်မှာမှီပြီးကောင်းမှုမကောင်းမှုကိုလုပ်ကြရတာပဲ။ပိုင်ဆိုင်တဲ့အတ္တခန္ဓာမရှိရင် ဒီလိုလုပ်လို့ဘယ်ရမလဲလို့တစ္စကပြပိုက်ကပြန်ပြောပါတယ်ဒီတော့မြတ်စွာဘုရားကသင်ကသင်ခန္ဓာကိုယ်ကိုပိုင်တယ်အစိုးရတယ်ဆိုရင်မအိုအောင်မနာအောင်မသေးအောင်လုပ်လို့ရပါမလားလို့မေးလိုက်တဲ့အခါမှာတစ္စကပြပိုက်ကြီးဟာကိုယ်စကားနဲ့ကိုမိပြီးငေးမှိုင်နေတယ်ဘုရားကထပ်မေးတော့လဲမဖြေတော့ဘူးတဲ့အဲ့ဒီတော့မှတရားမင်းက ဘလူးကြီးတရံဟန်ဆောင်ပြီးဖြေပါမဖြေရင်တန်တင်းမုတ်ကြီးနဲ့ခေါင်းကိုရိုက်ခွဲလိုက်မယ်လို့ဆိုတော့မှဟုတ်ပါတယ်
अट्टा मो पावो अन्नटा वावे लो वों काया शारोरे तिसका प्रवाई जी हा त्री दिया या पी न्यास्वा पिया नेरगुआ तांगा रोरे गु सोंजा पीते तुरबेरे उले मने पंचाये न्यास्वा पिया नेरगुआ तांगा रोरे गु सोंलो जुया सोंड सोसी युगे जावा लो ब्योपी प्यान दो जावा ติสกะปรไวมันไดไม่มาพะยาโหดาตุเปลี่ยนพี่รอนกะไหนลุยาอนัตตะโกอัตตะเวลุซวยเมญเมญเมญนาปรเมญเมสวาโหนาเตียงโกตาไหนมามะลาเมญญาติสกะมะเพียดาเล่ไม้ชะลุนา ကာရမမှာနန္ဒောပဏ္ဏတာလို့ခေါ်တဲ့ငကားကြီးဟာအကြီးအကျယ်ပျော်ဝဲစားဖို့စီမံနေခဲ့မှာမြတ်ဘုရားကသူ့ကိုချွတ်ရအောင်နောက်ပါယဟန်900နဲ့အတူသူ့ရဲ့ခေါင်းပေါ်ကဖြတ်ပြီးတော့တာဝရိန္ဒာနတ်ပြည်ဘက်ကိုကြွတော်မူပါတယ်အဲ့ဒါကိုမြင်တော့ငကားကြီးကဒေါသထွက်ပြီးဒီယဟန်နေဟာဒုက္ခေါင်းပေါ်ကဖြတ်ပြီးတာဝရိန္ဒာဘက်ကိုငွေလိုက်ထွက်လိုက်လို့ဆိုပြီး သူ့ရဲ့ကိုယ်ကိုအကြီးကြီးဖန်ဆင်းပြီးတော့မြင့်မို့တောင်ကိုခုနှစ်ပတ်ပတ်ပြီးတောင်ထိပ်ကိုပြင်းကြီးနဲ့ပုံမိုးထားလိုက်ပါတယ်ဒီတော့ယဟန်နေကမြတ်စွာဘုရားတပည့်တော်တို့ဟာခါတိုင်းဒီနေရာကိုရောက်ရင်မြင့်မို့တောင်ကိုမြင်ကြရပါတယ်ခုတော့ဘာဖြစ်လို့မမြင်ရပါသလဲလို့မေးလျှောက်တဲ့အခါမြတ်စွာဘုရားကအိုးချစ်သားတို့နန္ဒောပဏ္ဏဒနဂါးကြီးဟာတို့ကိုစိတ်ဆိုးပြီးမြင့်မို့တောင်ကိုရစ
ละเวรอยังผิดเดชิมหามอกลังกะนกาเดจี้เดโกโกพันเซนปิ๊ดนกาจี้เดอโคกะนี่14บัดปี่ညှက်ท้าไล่ดอเดนกาจี้กะอโคเลียนนี่ลึกไปเมชิมหามอกลังกูไม่ถี่ชิมหามอกลังกะตึดเดอโคเลียนนี่กะดานกาจี้กูถี่เดตีรอนกาจี้กูตะโกอมิวอมิวพันเซนปะไล่ปาเด มหามกลังมะทีรอเมติณกายังโกสงมายะตเวตุระจีเดนกาเมนตระหาเมนโนยิปันลีโนทานโลกนังนาอามตังมังกูชะเมโตมะมะตะไกชะอะชุบีกาพงยิงวาอูไคปาโลสองเน
ကလုံးကြီးအောင်ဖန်ဆင်းပြီးငကားကြီးကိုလိုက်တော့မှာငကားကြီးကကြောက်လန့်ပြီးတပည့်တော်ကြောက်ပါပြီဗျာအရှင်ဘုရားကိုကိုယ်ွယ်ပါတော့မယ်လို့ပြောပါတယ်ဒီတော့မှာအရှင်မောက်လန်ကလာခဲ့ဆိုပြီးမြတ်စွာဘုရားကိုခေါ်သွားတော့မှာမြတ်စွာဘုရားကိုရှစ်ခိုးပူဇော်ပါတယ်ဒုက္ခမှာမြတ်စွာဘုရားကမေတ္တာကရုဏာတော်ကြီးမားစွာနဲ့အောင်မြင်ခဲ့ခြင်းဖြစ်ပါလေရှင် ဒီမြတ်ဘုံဘဝတဲ့ကောင်းတာတွေရှိရသားနဲ့ဒီဘုံဘဝကိုအကောင်းဆုံးလို့ပြောနေပါလားလို့မိန့်တော်မူတဲ့အခါမြမကြီးတွေကကျွန်ုပ်တို့ရဲ့ကိုယ်ကိုသိခြင်းရင်ကြည့်နေပါသင်မမြင်အောင်ကိုယ်ရောင်ဖြောက်လိုက်မယ်လို့ဆိုတယ်ပြီးတော့မြတ်စွာဘုရားကဖြောက်နိုင်ရင်ဖြောက်ဆန်းလို့ပြောတော့ကိုယ်ရောင်ဖြောက်လိုက်မယ်ဖြောက်လိုက်မယ်လို့ပြောနေပေမဲ့ဖြောက်လို့မရပါဘူးမြတ်စွာဘုရားကပကဗျမကြီးကို
ဆိုပြားကပကပြမကြီးဒီမကြီးပါငါဖယံကိုယုံဖြောက်လိုက်မယ်ဆိုပြီးဖြောက်လိုက်တာကိုယုံဖြောက်သွားတဲ့အတွက်ပြမကြီးတွေလည်းမမြင်ကြရတော့ဘူးအဲ့ဒီတော့မှမြတ်စွာဘုရားကငါအတန်ကိုသာကြားစေလို့ဒိဋ္ဌံပြုပြီးတော့ဘဝေဝဟံဘယံဒိတ်တော်ဘုံဘဝဆိုတာဘေးရမယ်
เบาะมางามซวยหลุขอไล่ไปพี่รอมาญาติญาติก็ตลอดตะคูจี้เนี่ยสวบพยาบาลล่ะหลุอ้อชิมอู้ไข่จ่าบาลเลยสิ Thank you.
Jesus.